အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့လေ့လာရမယ့်သင်ခန်းစာလေးကတော့ Microsoft Excel မှာ Advanced Filter ကိုအသုံးပြုပြီးတော့ data တွေကိုအသေးစိတ်စစ်ထုံနည်းသင်ခန်းစာလေးကိုလေ့လာမှာဖြစ်ပါတယ် Okay ကျွန်တော်ရှေ့ရသင်ခန်းစာမှာတော့ Filter အခြေခံအသုံးပြုနည်းသင်ခန်းစာလေးကိုမျှဝေခဲ့ပါတယ်ဒီနေ့သင်ခန်းစာလေးမှာတော့ Advanced Filter အသုံးပြုနည်းသင်ခန်းစာလေးကိုလေ့လာမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ဒီခေါင်းစည်းလေးကို copy ကူးလိုက်မယ်ပေါ့နော်ဒီခေါင်းစည်းလေးကို copy ကူးပြီးတော့ကျွန်တော်တို့တနေရာမှာပေးချလိုက်မှာပေါ့နော်ကျွန်တော်ဒီဘက်မှာပဲပေးချချကျွန်တော်ဒီအပေါ်မှာပဲပေးချချပေါ့နော်ကိုကြက်တဲ့နေရာမှာပေးချလိုက်မယ်ကျွန်တော်ဒီအပေါ်မှာပေးချမှာဖြစ်တဲ့အတွက်ကျွန်တော်ဒီအပေါ်မှာဆဲကွက်လေးထပ်တိုးလိုက်မယ်ပေါ့နော်ဒါလေးကျွန်တော် selection ပေးလိုက်မယ်ဒီထိကျွန်တော် selection ပေးလိုက်မယ်ပြီးတော့ရင်ကျွန်တော်ဒီအပေါ်ဘက်မှာနောက်ထပ်ဆဲကွက်လေးထပ်တိုးမယ်ပေါ့နော်ဆဲကွက်လေးထပ်တိုးမယ်ဆိုရင်ကျွန်တော် right click နှိပ်မယ် right click နှိပ်ပြီးရင် insert ဆိုအောင်နှိပ်လိုက်မယ်နော်အဲ့တော့ကျွန်တော်ဒီအပေါ်မှာနောက်ထပ်ဆဲကွက်လေးထပ်တိုးသွားပြီပြီးတော့မှကျွန်တော်ဒီခေါင်းစဉ်လေးကို copy ကူးမယ်ပေါ့နော်ဒီခေါင်းစဉ်လေးကိုကျွန်တော်က selection ပေးမယ်ပြီးရင်ကျွန်တော် control C နှိပ်မယ်ပြီးရင်ကျွန်တော်ဒီနေရာမှာ control V နဲ့ပေးချလိုက်မယ်โอเคအဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ကျွန်တော်ဒီတူရောင်းထားတဲ့ data တွေကိုပဲအသေးစိတ်စစ်ထုတ်ပြီးတော့ကြည့်ချင်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာတူကို copy ကူးလိုက်မယ်ပြီးရင်ကျွန်တော်ဒီနေရာလေးမှာပေးချလိုက်မယ်ပေါ့နော်ပေးချပြီးရင်ကျွန်တော်ဒီ advanced filter ကိုအသုံးပြုပြီးတော့အသေးစိတ်စစ်ထုတ်ပြီးတော့ကြည့်ကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီ advanced filter ကိုအသုံးပြုမယ်ဆိုရင်ဒီ table ထဲမှာ click ထောက်ထားမယ်ပေါ့နော် Okay ဒီ selection လေးကိုကျွန်တော်ကပြန်ဖြုတ်လိုက်မယ် ESC နဲ့ပြီးပြန်ဖြုတ်လိုက်မယ်ပြီးတော့ကျွန်တော်ဒီ table ထဲမှာ click ထောက်ထားမယ် click ထောက်ပြီးသွားရင် menu bar ရဲ့ data တွေကိုသွားမယ် data တွေကိုသွားပြီးသွားရင် advanced တွေကိုကျွန်တော်ဝင်လိုက်မယ်နော်ဒီ sort and filter group ထဲမှာ advanced ဆိုတာရှိရပါတော့ကျွန်တော်ရှေ့ရသင်ခန်းစာမှာတော့ဒီ filter အကြောင်းကိုအသေးစိတ်ပြောပြပေးထားပါတယ်နားမလည်ဘူးဆိုရင်ကျွန်တော်အဲ့မှာဝင်ကြည့်လို့ရပါတယ်နော်ဒီမှာတော့ကျွန်တော်ဒီ advanced filter အကြောင်းကိုမျှဝေပေးထားပါမယ်အဲ့တော့ကျွန်တော်ဒီ advanced တွေကိုဝင်လိုက်မယ်ဝင်မှုရင်ကျွန်တော်ဒီနေရာမှာfilter the list in place ဆိုတော့ကျွန်တော်ရေးထားလိုက်မယ်နော် filter the list in place ဆိုတာကျွန်တော်အသေးစိတ်စစ်ထုတ်ပြီးကြည့်ချင်တဲ့ data တွေကိုဒီ table ထဲမှာပဲအသေးစိတ်ကြည့်ချင်တယ်ပေါ့နော်နောက်တစ်ခုကကျွန်တော်ဒီ copy to another location copy to another location ကတော့အသေးစိတ်စစ်ထုတ်ပြီးကြည့်ချင်တဲ့ data တွေကိုကျွန်တော်ဒီ table ဇာတ်ထဲမှာပဲမကြည့်ဘဲနဲ့ကျွန်တော်တခြားတနေရာမှာပေးချပြီးတော့ကြည့်တာပေါ့နော်တခြားနေရာမှာ copy လုပ်ပြီးတော့ကြည့်တာပေါ့နော်ကိုကြည့်ချင်တဲ့နေရာမှာကြည့်လို့ရတယ်ပေါ့နော်ဥပမာကျွန်တော်ဒီနေရာမှာပဲဖြစ်ဖြစ်တခြားရှိမှာပဲဖြစ်ဖြစ်ပေါ့နော်ကိုကြည့်ချင်တဲ့နေရာမှာ copy လုပ်ပြီးတော့ကြည့်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ကပထမဆုံးအနေနဲ့ကျွန်တော်ဒီ filter the list in place ဒါကိုပဲကျွန်တော်ရေးထားလိုက်မယ်ဒီ table ဇာတ်ထဲမှာပဲကျွန်တော်ကကြည့်ချင်တာဖြစ်တဲ့အတွက်ဒါလေးကိုကျွန်တော်ရေးထားလိုက်မယ်ပြီးတော့ကျွန်တော်ဒီ list range list range ကမှာဒီ table လေးကို selection ပေးထားလိုက်မယ်ပေါ့နော်ကျွန်တော်လက်ရှိ table လေးကို selection ပေးထားလိုက်မယ်နောက်တစ်ခုကကျွန်တော်ဒီ criteria range ဆိုတာကျွန်တော်ရှာဖွေချင်တဲ့ data တွေကို selection ပေးရနေရပါတော့ဥပမာကျွန်တော်ကဒီတူရောင်းထားတဲ့ data တွေကိုပဲအသေးစိတ်ကြည့်ချင်တာဖြစ်တဲ့အတွက်ဒီ criteria range နေရာမှာဒီကွက်လေးကိုကျွန်တော်က selection ပေးလိုက်မယ်အဲ့တော့ကျွန်တော်ဒီဘေးနား criteria range အကွက်ထဲကဒီဘေးနားအများလေးကိုကျွန်တော်ကနှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်ဒါလေးကို selection ပေးလိုက်မယ် criteria range နေရာမှာ selection ဝါပြီးပြီးရင်ကျွန်တော်ဒီအများလေးကိုပြန်နှိပ်လိုက်မယ်နော်ကျွန်တော်ကဒီမှာ selection ပေးထားဖြစ်တဲ့အတွက်ဒီညာလေးမှာ selection ဝါပြီပေါ့နော် okay ပြီးတော့မှကျွန်တော် okay နှိပ်ကြည့်လိုက်မယ် okay နှိပ်ကြည့်လိုက်မယ်ဆိုရင်ကျွန်တော်ဒီ table ထဲမှာကြည့်လိုက်မယ်နော်ဒီ table မှာတူရောင်းထားတဲ့ data တွေပဲအသေးစိတ်ကြာလာတာကိုကျွန်တော်တို့တွေ့ရမယ်နော်ဒါကကျွန်တော်တို့ advanced filter ကိုအသုံးပြုပြီးတော့ data တွေကိုအသေးစိတ်ကြည့်တာပေါ့နော် okay ဒီ table လေးကိုကျွန်တော်ကပုံမှန်တိုင်းပြန်ထားခြင်းနဲ့ဆိုရင်ဒီ table ထဲမှာ click ထောင်မဲ့ပြီးသွားရင်ဒီနေရာလေးက clear ဆိုတော့ကျွန်တော်နှိပ်လိုက်မယ်နော်ဒါဆိုရင်ကျွန်တော်ပုံမှန်တိုင်းပြန်ဖြစ်သွားပြီ okay နောက်တစ်ခုကကျွန်တော်တို့ကဒီတူရောင်းထားတဲ့နေရာမှာ earphone တွေရွေးတည်တန်းကြည့်ခြင်းတယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီမှာဒီ product name တွေက earphone တွေကိုကျွန်တော် copy ကူးလိုက်မယ်ပြီးတော့ကျွန်တော်ဒီနေရာလေးမှာပေးချလိုက်မယ်ပေါ့နော် okay တူရောင်းထားတဲ့နေရာမှာ earphone တွေရွေးတည်တန်းကြည့်ခြင်းတယ်အဲ့တော့ကျွန်တော်က product name နေရာမှာ earphone ကိုပေးချလိုက်မယ်ပြီးတော့ရင်ဒါလေးကိုကျွန်တော် selection ပြန်ဖြုတ်လိုက်မယ်ဒီ table ဇာတ်ထဲမှာ click ထောက်မယ် click ထောက်ပြီးသွားရင် advanced ဆိုတော့ကျွန်တော်ပြန်ရွေးလိုက်မယ်ပြီးတော့ကျွန်တော်ကဒီ table ထဲမှာပဲကြည့်ချင်တာဖြစ်တဲ့အတွက်ဒီ filter the list in place ဆိုတာကိုရွေးထားလိုက်မယ် okay เนาะပြီးတော့ရင်ဒီ list range နေရာမှာဒီ table တစ်ခုလုံးကိုကျွန်တော်က selection ပေးထားတယ် okay เนาะ selection မပေးထားဘူးဆိုရင်ဒါလေးကိုကျွန်တော် selection ပြန်ပေးလိုက်ပါเนาะ okay ဥပမာကျွန်တော်ကဒါလေးကို selection မပေးထားဘူးဆိုရင်ဒါလေးကိုကျွန်တော်ပြန်ဖြတ်ကြည့်လိုက်မယ်เนาะဒါဆိုရင်ကျွန်တော် selection ပြန်ပြုတ်သွားပြီဒီ table လေးကိုကျွန်တော်က selection ပြန်ပေးမယ်ပေါ့เนาะဒါလေးကိုကျွန်တော်က selection ပြန်ပေးလိုက်မယ် okay เนาะ list range ကတည်းက selection ပြန်ပေးလိုက်မယ်เนาะဒီမှာကျွန်တော်အကုန်မဝင်ဘူးเนาะအကုန်မဝင်ဘူးဆိုရင်ကျွန်တော်ဒီ out selection ပေးခြင်းနဲ့ဆိုရင် control shift down arrow key ကိုကျွန်တော်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်အကုန်လုံး selection ဝင်သွားပြီပြီးတော့ရင်ကျွန်တော်ကဒီ criteria range နေရာမှာဒါလေးကိုကျွန်တော်ပြန်ဖြတ်လိုက်မယ်เนาะဒါကျွန်တော်ပထမ selection ပေးထားတဲ့ selection လေးပေါ့เนาะဒါလေးကိုကျွန်တော်ပြန်ဖြတ်လိုက်မယ်ပြီးတော့ရင်
တူရောင်းထားတဲ့နေရာမှာ earphone တွေပဲတည်တန်းကြည့်နေတာဖြစ်တဲ့အတွက်ဒီအကွက်ကိုကျွန်တော်က selection ပေးမယ်ဒီအကွက်ရဲ့ကျွန်တော်က selection ပေးလိုက်မယ်နော်ဒီနှစ်ခုကိုကျွန်တော် selection ပေးလိုက်မယ်ပြီးပွားရင်ကျွန်တော် okay နှိပ်ကြည့်လိုက်မယ် okay နော်ဒါဆိုရင်ကျွန်တော်တို့တူရောင်းထားတဲ့နေရာမှာ earphone တွေပဲတည်တန်းပြပေးရအောင်ကျွန်တော်တို့တွေ့ရမယ်နော် okay နောက်တစ်ခုကကျွန်တော်တို့ date တွေကိုကြည့်ကြည့်မှာပေါ့နော်ဒါလို့ကျွန်တော်က clear ပြန်လုပ်လိုက်မယ်ဆယ်လပိုင်း1ရက်နေ့နောက်ပိုင်းက date တွေကိုပဲကျွန်တော်ကပြစီခြင်းတယ်ပေါ့နော်ဆယ်လပိုင်း1ရက်နေ့နောက်ပိုင်းရောင်းထားတဲ့ data တွေကိုပဲကြည့်ခြင်းတယ်အဲ့တော့ကျွန်တော်တို့ကဒီနေရာမှာ order date နေရာမှာ greater than ပြီးသွားရင်ကျွန်တော်ကဆယ်လပိုင်း1ရက်နေ့2023 okay နော်ဒါလို့ကျွန်တော်ရိုက်ထည့်လိုက်မယ်ကျွန်တော်ကဆယ်လပိုင်း1ရက်နေ့2023နောက်ပိုင်းရောင်းထားတဲ့ date တွေကိုပဲကြည့်နေတာဖြစ်တဲ့အတွက်ကျွန်တော်အရှိကနေ greater than ပြီးသွားရင်ကျွန်တော်ဆယ်လပိုင်း1ရက်နေ့2023ဆိုပြီးရိုက်ထည့်လိုက်မယ် okay နော်ရိုက်ထည့်ပြီးဆိုရင်ကျွန်တော် advanced filter ကိုအသုံးပြုပြီးကြည့်ကြည့်မယ်အဲ့တော့ကျွန်တော်ဒီနေရာမှာ click ထောက်မယ်ဒီဇာတ်ထဲမှာကျွန်တော်က click ထောက်မယ် click ထောက်ပြီးရင်ကျွန်တော် advanced တွေဝင်လိုက်မယ် advanced တွေဝင်ပြီးရင် list rate နေရာမှာဒီ table ကိုကျွန်တော် selection ပေးပြီးရင် criteria rate နေရာမှာကျွန်တော်ပထမပေးထားတဲ့ selection ကိုပြန်ဖြုတ်မယ်ပြန်ဖြုတ်ပြီးရင်ကျွန်တော်ကဆယ်လပိုင်း1ရက်နေ့2023နောက်ပိုင်းရောင်းထားတဲ့ date တွေကိုပဲတည်တံ့ကြည့်နေတာဖြစ်တဲ့အတွက်ဒီကွက်လေးကိုပဲကျွန်တော်က selection ပေးလိုက်မယ်နော် selection ပေးပြီးရင် okay နှိပ်ကြည့်လိုက်မယ် okay အဲ့ဆိုကျွန်တော်ဒီမှာကြည့်လိုက်မယ်နော်ကျွန်တော်ဆယ်လပိုင်း1ရက်နေ့2023နောက်ပိုင်းဖြစ်တဲ့အတွက်ဒီမှာဆယ်လပိုင်း2ရက်နေ့ကနေစပြီးတော့ပြပေးအောင်ကျွန်တော်တွေ့ရမယ်နော်ဒီမှာဆယ်လပိုင်း2ရက်နေ့ဆယ်လပိုင်းနော်ဒီမှာ17လပိုင်းပေါ့နော်ဒီဆယ်လပိုင်း1ရက်နေ့နောက်ပိုင်း date တွေကိုပဲတည်တံ့ပြပေးအောင်တွေ့ရမယ်နော်ဒါကကျွန်တော်တို့ advanced filter ကိုအသုံးပြုပြီးတော့ date တွေကိုအသေးစိတ်စစ်ထုတ်ပြီးတော့ကြည့်ရပါတော့အဲ့လိုကျွန်တော်က clear ပြန်လုပ်လိုက်မယ်ပုံမှန်တိုင်းပြန်ထားလိုက်မယ်နော်နောက်တစ်ခုကကျွန်တော်တို့ဒီမှာ amount ပေါ့နော် amount ဆိုတဲ့နေရာမှာကျွန်တော်ကဥပမာ9000အထက်ရောင်းထားတဲ့ဈေးနှုန်းတွေကိုပဲကြည့်နေတာဖြစ်တဲ့အတွက်ထုံးစံတိုင်းကျွန်တော် greater than ကိုနှိပ်လိုက်မယ်ပြီးတော့ကျွန်တော်ဒီနေရာမှာ9000လို့ဆိုပြီးကျွန်တော်ရိုက်ထည့်လိုက်မယ်နော် okay ပြီးတော့ကျွန်တော်ဒီဇာတ်ကွက်ထဲမှာ click ထောက်မယ်ပြီးတော့ကျွန်တော် advanced ဆိုတာကိုယူလိုက်မယ်list rate နေရာမှာ selection ပေးပြီးသားအဲ့တော့ကျွန်တော် criteria rate နေရာမှာဒါလေးကိုပြန်ဖြတ်လိုက်မယ်ပြန်ဖြတ်ပြီးရင်ကျွန်တော်က9000အထက်ရောင်းထားတဲ့ဈေးနှုန်းတွေပဲကြည့်နေတာဖြစ်တဲ့အတွက်ဒီ amount 9000ဆိုတဲ့အကွက်လေးကို selection ပေးလိုက်မယ်နော်ဒီအကွက်လေးကိုကျွန်တော် selection ပေးလိုက်မယ်ပေးပြီးပြီဆိုရင်ထုံးစံတိုင်း okay ဆိုတော့ကျွန်တော်နှိပ်လိုက်မယ် okay အဲ့ဆိုကျွန်တော်ကြည့်လိုက်မယ်နော်ဒီ amount နေရာမှာကြည့်လိုက်မယ်9000အထက်ရောင်းထားတဲ့ဈေးနှုန်းတွေပဲကြာလာတာကိုကျွန်တော်တွေ့ရမယ်နော် okay ဒီမှာဆိုရင်9000 2000ဒီမှာဆိုရင်8000ပေါ့နော် okay ဒါဆိုရင်ကျွန်တော်9000အထက်ရောင်းထားတဲ့ဈေးနှုန်းတွေပဲတည်တံ့ပြပေးရအောင်ကျွန်တော်တွေ့ရမယ်နော် okay နောက်တစ်ခုက9000နဲ့တသိန်းချာရှိရဲ့ဈေးနှုန်းတွေကိုပဲတည်တံ့ပြခြင်းနဲ့အဲဆိုရင်ကျွန်တော်တို့ကဒီ amount ကွက်လေးကိုကျွန်တော်က copy ထပ်ကူးလိုက်မယ်နော်ဒီ amount ခေါင်းစဉ်လေးကို copy ထပ်ကူးလိုက်မယ် copy ကူးပြီးကျွန်တော်ဒီနေရာလေးမှာပေးချလိုက်မယ်နော် okay ဒါလေးကျွန်တော်နည်းနည်းချဲလိုက်မယ်ပြီးတော့ရင်ကျွန်တော်တို့က9000နဲ့တသိန်းချာဖြစ်တဲ့အတွက်ဒီနေရာမှာ less than ပေါ့နော်ကျွန်တော်ကတသိန်းအောက်ပေါ့နော်တသိန်းအောက်ဖြစ်တဲ့အတွက် less than ကိုကျွန်တော်ရေးလိုက်မယ်ပြီးတော့ကျွန်တော်ဒီနေရာမှာတသိန်းဆိုပြီးရေးလိုက်မယ်နော်တသိန်းကိုရိုက်ထည့်လိုက်မယ် okay နော်ဒါဆိုရင်ကျွန်တော်တို့ less than တသိန်း greater than 9000ပေါ့နော်ကျွန်တော်က9000နဲ့တသိန်းချာဖြစ်တဲ့အတွက် greater than 9000 and less than တသိန်းပေါ့နော် okay ဒါလေးကိုကျွန်တော်ရိုက်ထည့်လိုက်မယ်ပြီးတော့ရင်ကျွန်တော်ဒီ table ထဲမှာ click ထောက်မယ် advanced filter ကိုအသုံးပြုမယ်ပြီးတော့ကျွန်တော် list rate နေရာမှာဒါလေးကိုကျွန်တော် selection ပေးလိုက်မယ်ဒီ table လေးကို selection ပေးမယ်ပြီးတော့ရင် criteria rate နေရာမှာကျွန်တော်ရှေ့က selection ပေးထားတော့ပြန်ဖြုတ်လိုက်မယ်ပြီးတော့ရင်ကျွန်တော် amount ဆိုတဲ့ခေါင်းစဉ်တစ်ခုကိုကျွန်တော် selection ပေးလိုက်မယ်နော်ကျွန်တော်က9000အထက်တသိန်းအောက်ပေါ့နော်ကျွန်တော်9000နဲ့တသိန်းကြားဖြစ်တဲ့အတွက်9000အထက်တသိန်းအောက်ပေါ့နော် criteria rate နေရာမှာကျွန်တော်ရှာကျင်တဲ့ data တွေကို selection ပေးလိုက်မယ် selection ပေးပြီးဆိုရင်ကျွန်တော် okay နှိပ်ကြည့်လိုက်မယ် okay နှိပ်ကြည့်လိုက်မယ်ဆိုရင်ကျွန်တော်ဒီနေရာမှာကြည့်လိုက်မယ်နော်ဒီမှာဆိုရင်8000 9000 2000 8500ပေါ့နော် okay ဒါဆိုရင်9000နဲ့တသိန်းကြားရှိရဲဈေးနှုန်းတွေပဲတည်တံ့ပြပေးရအောင်ကျွန်တော်တို့တွေ့ရမယ်နော်ဒီလိုမျိုးနည်းနဲ့ကိုအသေးစိတ်ကြည့်ချင်တဲ့ data တွေကိုစစ်ထုတ်ပြီးတော့ကြည့်လို့ရတယ်ပေါ့နော် okay ပြီးသွားရင်ကျွန်တော်ဒါလေးကို clear ပြန်လုပ်လိုက်မယ်ပြီးရင်ကျွန်တော်ဒီ equal လေးကိုပြန်ဖြတ်လိုက်မယ်နော် okay နောက်တစ်ခုကကျွန်တော်ဒီတူရောင်းထားတဲ့နေရာမှာ9000အထက်ဈေးနှုန်းတွေပဲကြည့်ချင်တယ်အဲ့တော့ကျွန်တော်ကထုံးစံတိုင်းဒီနေရာမှာ click ထောက်မယ်ပြီးရင် advanced ဆိုတာနှိပ်မယ်ပြီးရင်ဒီ criteria rate နေရာမှာဒါလေးကိုပြန်ဖြတ်လိုက်မယ် okay နော်ပြီးသွားရင်ကျွန်တော်ဒီတူရောင်းထားတဲ့နေရာမှာ9000ထက်ဈေးနှုန်းတွေပဲကြည့်နေတာဖြစ်တဲ့အတွက်ဒါလေးကျွန်တော် selection ပေးလိုက်မယ်နော် selection ပေးမယ်ဆိုကျွန်တော်ဒီမှာ earphone မှာပါသွားမှာပေါ့နော်အဲ့တော့ကျွန်တော်က cancel ပြန်နှိပ်လိုက်မယ်ဒီ earphone ကိုကျွန်တော်ကခဏပြန်ဖြတ်လိုက်မယ်နော်ဖြတ်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ click ပြန်ထောက်မယ် advanced တွေဝင်မယ်
ဒီ list rate နေရာမှာဒီတိုင်းပဲထားမယ် criteria rate နေရာမှာဒါလေးပြန်ဖြတ်မယ်ပြီးသွားရင်ကျွန်တော်ကတူရောင်းထားတဲ့နေရာမှာ9000အထက်ဈေးနှုန်းတွေပဲကြည့်နေတာဖြစ်တဲ့အတွက်ဒီ equal လေးရဲ့ဒီ equal လေးရဲ့ကျွန်တော် selection ပေးလိုက်မယ်နော်ဒီ equal တွေကို selection ပေးလိုက်မယ်ပြီးသွားရင် okay နှိပ်ကြည့်လိုက်မယ် okay နှိပ်ကြည့်လိုက်မယ်ဆိုရင်ကျွန်တော်ဒီနေရာမှာကြည့်လိုက်မယ်နော်တူရောင်းထားတဲ့နေရာမှာ9000အထက်ဈေးနှုန်းတွေပဲပြပြအောင်ကျွန်တော်တွေ့ရမယ်နော်ဒါဆိုရင်ကျွန်တော်နားလည်မှတင်တယ်နော်ဒါလေးကျွန်တော် clear ပြန်လုပ်လိုက်မယ် okay နောက်တစ်ခုကကျွန်တော်တို့အသေးစိတ်စစ်ထုတ်ထားတဲ့ data တွေကိုကျွန်တော်ဒီ table ထဲမှာမပြပေးဘဲနဲ့တခြားနေရာမှာ copy လုပ်ပြီးတော့ကြည့်ကြည့်မှာပေါ့နော်အဲ့တော့ကျွန်တော်ကထုံးစံတိုင်းဒီနေရာလေးမှာ click ထောက်မယ် click ထောက်ပြီးရင်ကျွန်တော်တို့ event နဲ့ဝင်လိုက်မယ် event နဲ့ဝင်ပြီးသွားပြီဆိုရင်ကျွန်တော်ကစနာ filter the list in place ဆိုတာကိုကျွန်တော်ရေးထားရနော်ဒါကကျွန်တော်ဒီ table ထဲမှာပဲကျွန်တော်စစ်ထုတ်ထားတဲ့ data တွေကိုပြစေချင်တာပေါ့နော်နောက်တစ်ခုကကျွန်တော်ကတခြားနေရာမှာပြစေချင်တယ်အဲ့တော့ကျွန်တော်က copy to another location ဆိုတာကိုရေးလိုက်မယ်ရေးပြီးသွားပြီဆိုရင် list rate နေရာမှာကျွန်တော်ဒီတိုင်းပဲထားမယ်ပြီးရင်ကျွန်တော်တို့က criteria rate နေရာမှာဒါလေးကျွန်တော်ပြန်ဖြတ်လိုက်မယ်ဥပမာကျွန်တော်ကတူရောင်းထားတဲ့နေရာမှာ9000ထက်တွေပဲကြည့်နေတယ်စနတိုင်းပဲပေါ့နော်ကျွန်တော်တူရောင်းထားတဲ့နေရာမှာ9000ထက်ရှိရဲ့ဈေးနှုန်းတွေပဲကြည့်နေတယ်အဲ့တော့ကျွန်တော်ဒါလေးကိုရွေးလိုက်မယ်နော်ရွေးပြရပြီဆိုရင်ကျွန်တော်ကတခြားတနေရာမှာပေါ်စေချင်တာဖြစ်တဲ့အတွက် copy to ဆိုတဲ့နေရာမှာဒီများလေးကိုကျွန်တော်နှိပ်လိုက်မယ်နော် copy to ခွက်ကများလေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြရဆိုရင်ကျွန်တော်ဘယ်နေရာမှာပေါ်စေချင်တာလဲပေါ့နော်ဥပမာကျွန်တော်ဒီနေရာလေးမှာပေါ်စေချင်တာဖြစ်တဲ့အတွက်ဒီနေရာလေးကို click ထောက်လိုက်မယ် click ထောက်ပြီးသွားပြီဆိုရင်ကျွန်တော်ဒီများလေးကိုပြန်နှိပ်လိုက်မယ်နော်နှိပ်ပြီးသွားပြီဆိုရင် okay နှိပ်ကြည့်လိုက်မယ် okay နှိပ်ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့စနစစ်ထုတ်ထားတဲ့ data ကကျွန်တော်ဒီ table ထဲမှာမပေါ်ဘဲနဲ့ကျွန်တော် click ထောက်လိုက်တဲ့နေရာမှာပေါ်လာတာကိုတွေ့ရမယ်နော် okay ဒါလေးကိုကျွန်တော်နည်းနည်းချက်ကြည့်လိုက်မယ် okay နော်ဒါဆိုရင်ကျွန်တော်တို့တူရောင်းထားတဲ့နေရာမှာ9000ထက်ရှိတဲ့ဈေးနှုန်းတွေပဲပြပြအောင်တွေ့ရမယ်နော်ဒါဆိုရင်ကျွန်တော်တို့ဒီ table ထဲမှာမပြဘဲနဲ့ကျွန်တော်တို့ပြစီချင်တဲ့နေရာမှာဒီတိုင်းပြပြအောင်တွေ့ရမယ်နော်ကျွန်တော်တို့ဒီနေရာမှာမဟုတ်ဘူးပေါ့နော်တခြားရှိတွေမှာပေါ်စေချင်တယ်ဆိုရင်လည်းရတယ်ပေါ့နော်ဥပမာကျွန်တော်ကတခြားရှိမှာပေါ်စေချင်တယ်ဆိုရင်ကျွန်တော်လက်ရှိလောက်ထားတဲ့ခေါင်းစဉ်လေးကို copy ကူးလိုက်မယ်နော်ဒါလေးကိုကျွန်တော် copy ပြန်ကူးလိုက်မယ် control C နဲ့ copy ကူးလိုက်မယ်ပြီးတော့ကျွန်တော်တို့နောက်ထပ် sheet တစ်ခုမှာပေးချထားလိုက်မယ်နော် okay ဒါလေးကိုကျွန်တော်ကပေးချထားလိုက်မယ် okay နော်ပေးချပြီးသွားပြီဆိုရင်ကျွန်တော်တို့ဒီနေရာမှာကိုကြည့်ချင်တဲ့ data တွေကိုရိုက်ထည့်မယ်ပေါ့နော်ဥပမာကျွန်တော်ကဒီမှာကြော်ရောင်းထားရပဲကြည့်ချင်တယ်ဆိုရင်ကျွန်တော်ဒီမှာကြော်ဆိုပြီးကျွန်တော်ရိုက်ထည့်လိုက်မယ်ဒီနော်ကြော်ဆိုပြီးကျွန်တော်ရိုက်ထည့်လိုက်မယ်ကြော်ရောင်းထားတဲ့နေရာမှာ9000ထက်တွေပဲကြည့်ချင်တယ်ဆိုရင်ကျွန်တော်ဒီမှာ9000 amount နေရာမှာ greater than 9000ဆိုပြီးကျွန်တော်ရိုက်ထည့်လိုက်မယ်ကြော်ရောင်းထားတဲ့ product နေရာမှာကိုကြည့်ချင်တဲ့ product တွေကိုအသေးစိတ်ကြည့်ချင်တယ်ဆိုရင်ကျွန်တော်ဒီနေရာမှာရိုက်ထည့်လို့ရတယ်ပေါ့နော်ဒါကကျွန်တော်ရှေ့ရနဲ့အတူတူပဲပေါ့နော်အဲ့တော့ကျွန်တော်ဒီ sheet 2မှာပေါ်စေချင်တာဖြစ်တဲ့အတွက်ဒီနေရာလေးမှာကျွန်တော်က click ထောက်မယ် click ထောက်ပြီးသွားပြီဆိုရင်ကျွန်တော် advanced ထဲကိုဝင်မယ်နော် advanced ထဲကိုဝင်မယ် advanced ထဲကိုဝင်ပြီးသွားပြီဆိုရင်ကျွန်တော်ဒီနေရာမှာ copy to another location ဆိုတာကိုကျွန်တော်ရေးမယ်ကျွန်တော်တခြားတစ်နေရာမှာပေါ်စေချင်တာဖြစ်တဲ့အတွက် copy to another location ဆိုတာကိုရေးလိုက်မယ်ပြီးတော့ကျွန်တော် list pane ဆိုတဲ့နေရာမှာကျွန်တော်စနစရာကွက်ကို selection ပေးမှာပေါ့နော်အဲ့တော့ကျွန်တော်ကဒါလေးကိုပြန်ဖြတ်လိုက်မယ်ဖြတ်ပြီးသွားပြီဆိုရင်ကျွန်တော် sheet 1ကိုသွားလိုက်မယ်ကျွန်တော်ဒီ table ဇာတ်တွေက data တွေကိုကြည့်ချင်တာဖြစ်တဲ့အတွက်ဒီ table ဇာတ်တစ်ခုလုံးကျွန်တော် selection ပေးလိုက်မယ်နော်list rate နေရာမှာဒါလေးကိုကျွန်တော် selection ပေးလိုက်မယ်ဒီအောက်ထိ selection ပေးချင်တယ်ဆိုရင် control shift down A key ပေါ့နော်ဒါလေးကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုရင်ဒီ list rate နေရာမှာဒီ table တစ်ခုလုံးကိုကျွန်တော် selection ပေးလိုက်ပြီးပြီးတော့ကျွန်တော် criteria rate နေရာမှာဒီဘေးနာကညာလေးကိုကျွန်တော်နှိပ်လိုက်မယ်နော်နှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီ sheet 2ရောက်သွားပြီပေါ့နော်ကျွန်တော်ကစနာ sheet 2မှာ selection ပေးထားဖြစ်တဲ့အတွက် sheet 2ကိုပြန်ရောက်သွားပြီပေါ့နော်အဲ့တော့ကျွန်တော်ဒီ criteria rate နေရာမှာကိုကြည့်ချင်တဲ့ data တွေကို selection ပေးလိုက်မယ်အဲ့တော့ကျွန်တော်တို့ကကြော်ရောင်းထားတဲ့နေရာမှာ9000ထက်တွေပဲကြည့်ချင်တယ်ဥပမာအနေနဲ့ကျွန်တော်ကြော်ရောင်းထားတဲ့နေရာမှာ9000ထက်တွေပဲကြည့်ချင်တယ်အဲ့တော့ကျွန်တော်ဒါလေးကို selection ပေးလိုက်မယ် selection ပေးပြီးဆိုရင်ကျွန်တော်ဒီများလေးကိုပြန်နှိပ်လိုက်မယ်ပြီးတော့ရင်ကျွန်တော်copy to ဆိုတဲ့နေရာမှာဘယ်နေရာမှာကျွန်တော်ပေါ်စေချင်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ copy to အကွက်ကများလေးကိုနှိပ်လိုက်မယ်နှိပ်ပြီးကျွန်တော်ဥပမာအနေနဲ့ကျွန်တော်ဒီနေရာလေးမှာပေါ်စေချင်တယ်အဲ့တော့ကျွန်တော်ဒီနေရာလေးမှာ click ထောက်လိုက်မယ် click ထောက်ပြီးဆိုရင်ကျွန်တော်ဒီများလေးကိုပြန်နှိပ်လိုက်မယ်ပြီးတော့ကျွန်တော် okay နှိပ်လိုက်မယ် okay အဲ့ဒါဆိုကျွန်တော်ဒီမှာကြည့်လိုက်မယ်နော်ကြော်ရောင်းထားတဲ့နေရာမှာ9000ထက်ရှိတဲ့ဈေးနှုန်းတွေပဲပြပေးရအောင်ကျွန်တော်တို့တွေ့ရမယ်နော်ဒါကကျွန်တော်တို့ကိုအသေးစိတ်စစ်ထုတ်ပြီးကြည့်ချင်တဲ့ data တွေကိုနောက်ထပ် sheet တစ်ခုမှာကြည့်လို့ရတဲ့နည်းလမ်းလေးပါနော်နောက်ထပ် sheet တွေမှာလည်းကိုအသေးစိတ်စစ်ထုတ်ပြီးကြည့်ချင်တဲ့ data တွေကိုတည်တံ့ကြည့်လို့ရတယ်ပေါ့နော်အဓိကကျွန်တော်တို့ Euro filter နဲ့ advanced filter ရဲ့ကွာခြားချက်လေးကဒီဘိုင်းလေးပေါ့နော် Euro filter ကြတော့ကျွန်တော်တို့ဒီလက်ရှိ table ဇာတ်ထဲမှာပဲကျွန်တော်တို့ကြည့်လို့ရတယ်ပေါ့နော် advanced filter ကြတော့ကျွန်တော်တို့အသေးစိတ်ကြည့်ချင်တဲ့ data တွေကိုကိုကြည့်ချင်တဲ့နေရာမှာ copy လုပ်ပြီးကြည့်လို့ရတယ်ပေါ့နော်ဥ
ဥပမာကျွန်တော်တို့ဒီဘက်ညာဘက်မှာပဲကြည့်ကြည့်ဒီအပေါ်မှာပဲကြည့်ကြည့်ဒါမှမဟုတ်ကျွန်တော်တို့ဒီနောက်ထပ်ရှိဒီမှာပဲကြည့်ကြည့်ပေါ့နော်ကိုအသေးစိတ်စစ်ထုတ်ပြီးတော့ကြည့်ချင်တဲ့ data တွေကိုကိုကြည့်ချင်တဲ့နေရာမှာအသေးစိတ်ကြည့်လို့ရတယ်ပေါ့နော်ဒါကကျွန်တော်တို့ advanced filter ရဲ့အားသာချက်လေးပါ Okay ဒီလောက်ဆိုရင်ကျွန်တော်တို့ advanced filter အသုံးပြုနည်းသင်ခန်းစာလေးကိုနားလည်လောက်မယ်လို့ထင်ပါတယ်နောက်ထပ်နည်းပညာသင်ခန်းစာတွေကိုအသစ်တင်တိုင်းသိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe နေထားပြီးတော့ all ဆိုတာကိုရွေးထားနိုင်ပါတယ်ဒါမှသာသင်ခန်းစာအသစ်တင်တိုင်းသိရှိနိုင်မှာဖြစ်ပါတယ်Okay ကျွန်တော်ဒီနေ့မျှဝေပေးထားတဲ့သင်ခန်းစာလေးနဲ့ပတ်သက်ပြီးတော့တခုနားမလည်တာရှိရင်အခုဗီဒီယိုလေးရဲ့ comment ဘောက်မှာမေးတော့လို့ရပါတယ်ဒီနေ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်နော်ဟုတ်ကဲ့ပါဒီနေ့တက်သင်ခန်းစာလေးကတော့ဒီလောက်ပါပဲနော်နောက်ထပ်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ